အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မျှဝေပေးခြင်းနဲ့လက္ခဏာပိုးတူတာလေးကတော့အမတ်တမဲမှာအမတ်တရဖြစ်စီမဲ့လက္ခဏာစံသစ်တော်ဉာဏ်ပညာကြောင့်အောင်မြင်မဲ့သူနဲ့အိမ်တော်ရေးလမ်းလို့အကြောင်းပဲဖြစ်ပါတယ်ပရမအုံဆုံးကတော့အမတ်တမဲကနေအမတ်တရဖြစ်သွားစီမဲ့လက္ခဏာအကြောင်းပဲဖြစ်ပါတယ်လူတိုင်းမှာအောင်မြင်ခြင်းနဲ့စိတ်တွေရှိကြပါတယ်သူဝိမဲ့လည်းဘယ်တော့လဲဆိုတာသိချင်လို့
ပြောင်းလဲတဲ့အခါမှာဒီလိုမျိုးအောင်မြင်မှုတွေကိုရုပ်တရက်ပေါ်လာမှာပါရုပ်တရက်နှစ်ခုကပါမမရှိတဲ့လက်ညှိုးအောင်မှာအခုလိုအတူလေးမြင်ပြလေးပေါ်လာရင်အမတန်ကောင်းပါတယ်လုံနေတဲ့အလုပ်တွေဟာထူးထူးခြားခြားအောင်မြင်မယ်အမတ်ရလောက်အောင်ကိုထူးခြားတဲ့အစွမ်းတွေရလာပါလိမ့်မယ်ဒုတိယတစ်ခုကတော့စံသစ်တော်ဉာဏ်ပညာကြောင့်အောင်မြင်မဲ့သူပဲဖြစ်ပါတယ်ပုံမှန်ပြထားတဲ့လက္ခဏာကိုကြည့်
ရဲရဲတောက်တဲ့အတွေးခေါ်ဖန်တီးမှုအမျော်မြင်တွေကြောင့်အောင်မြင်မှာဖြစ်ပါတယ်။စံသစ်သောစူးရှသောအတွေးခေါ်ဉာဏ်ပညာတို့ကြောင့်အောင်မြင်ပါလိမ့်မယ်။တဏှာဖြင့်အသက်လယ်ပိုင်းလောက်မှာငွေကြေးဥစ္စာပြည့်ပြည့်စုံစုံနေရနိုင်ပါတယ်။နောက်ဆုံးတစ်ခုကတော့အိမ်တော်ရေးလမ်းဟာအစုံမှာအောက်ကိုရှည်လျားစွာငိုင်းဆိုင်ကျနေတာပဲဖြစ်ပါတယ်။မိမိတို့ရဲ့အိမ်တော်ရေးလမ်းမှာဒီလိုမျိုးပါလ
dong beha, mimi mati nao, a chong ya kukuku, pong kue ta tabare, liu wet ta tabare, segde ye ya ma, mimi ya a dong beka, ane dulu, mimi bare, mimi ya lama, dilu miuda, pani game suino, a tu di ta yamaga, a chong mimi chong yi, kue ya a dong beku, yo dia sudulu, song shong toya nai mare, mok suma lakna mule, chit di nai mare, a diga, palu, dilu miuri, chong tu ya rale suro, a dong yi laha kui bi, na lola, au beku, sen wara ja. အညာဒီနဲ့အစိုးဘက်ဒီအဓိကကြုံရမယ်ဖြစ်နိုင်တယ်လို့ပြပေးတာဖြစ်ပါတယ်မုတ်စုမသာတာမဖြစ်ခဲ့ရင်တော့အိမ်တော်ဘက်ကျမ်းမာရေးညံ့မယ်ဂယုဆိုင်ပေးရမယ်လို့တွေးရှိရပါတယ်ဒါကြောင့်မဖြစ်ခဲ့သေးရင်တော့မိတ်ဆွေတို့အနေနဲ့ပြုပြင်ပြောင်းလဲပြီးတတိထားပေးရအောင်မျှဝေပေးလိုက်ရပါတယ်ဒီလိုအမှတ်အသားပိုင်းတော့အားလုံးဂယုဆိုင်ကြပါမိတ်ဆွေများတို့လက္ခဏာဘူးတူတာလေးတုံးခုကိုမျှဝေ